ဘာစီလိုနာတိုက်စီမှုမက်ဆီကငငယ်ကကစားခဲ့တဲ့ New World Order အသင်းမှာကစားသမားဘဝကိုအဆုံးသတ်ဖွယ်ရှိကြောင်းအဲ့ဒီအသင်းရဲ့ဒုက္ခကပြောဆိုခဲ့ပါတယ်။မက်ဆီက New World Order အသင်းကိုအသက်6နှစ်အရွယ်ကရောက်ရှိခဲ့သူဖြစ်ပြီးအသင်းမှာဂိုးပေါင်း5000ကျော်သွင်းယူခဲ့ကဘာစီလိုနာအသင်းကိုအသက်14နှစ်အရွယ်မှာပြောင်းရွှေ့ခဲ့တာဖြစ်ပါတယ်။ဘာစီလိုနာကိုပြောင်းရွှေ့ခဲ့ပြီးတဲ့နောက်ပိုင်းမက်ဆီကအသင်းရဲ့တမိုင်းတစ်လျှောက်အကောင်းဆုံးကစားသမားဖြစ်ခြွေစမ်းပြနိုင်ခဲ့ပြီးအတလက်တီကိုနဲ့တည်ကြခဲ့တဲ့ပွဲမှာသူ့ဘဝရဲ့900မြောက်ဂိုးကိုသွင်းယူနိုင်ခဲ့တာတွေ့ရပါတယ်။အသက်33နှစ်အရွယ်ရှိမက်ဆီကဘာစီလိုနာအသင်းမှာတပတ်လောက်ခပေါင်5သိန်းရရှိနေသူဖြစ်ပြီးအသင်းနဲ့စာချုပ်သက်တမ်းတစ်နှစ်သာကျန်ရှိတော့တာဖြစ်ပါတယ်။မက်ဆီကဘာစီလိုနာအသင်းကနေထွက်ခွာမယ်ဆိုရင်လူငယ်ဘဝကကစားခဲ့မှုတဲ့အသင်းမှာပြန်ကစားမယ်လို့ New World Open အသင်းဒုက္ခခရစ်စတီယန်ဒီအမီကိုကမျှော်လင့်နေပါတယ်။ဒီအမီကိုကအသင်းပြောင်းမယ်ဆုံးဖြတ်ချက်ကမက်ဆီနဲ့သူ့မိသားစုဝင်တွေရဲ့ဆုံးဖြတ်ရမှာပါ။ကျွန်တော်တို့ကတော့သူ့ရဲ့ဆုံးဖြတ်ချက်တွေကိုအကောင်းဆုံးဖြစ်အောင်ကူညီရမှာပါ။မာဒိုနာတို့ကလည်းကျွန်တော်တို့အသင်းကိုလာကစားမယ်လို့ဘယ်သူမှထင်မှာမဟုတ်ပါဘူး။မက်ဆီလည်းမာဒိုနာလိုကျွန်တော်တို့အသင်းမှာလာကစားမယ်လို့မျှော်လင့်ပါတယ်။ကမ္ဘာအကောင်ဆုံးကစားသမားတူ New World Open အသင်းအညီကိုဝတ်ဆင်ပြီးကစားမှာကိုပေးသက်တဲ့အနေနဲ့ဘယ်တော့မှအိမက်မဖူးမှာမဟုတ်ပါဘူးလို့ပြောဆိုခဲ့ပါတယ်။ New World Open အသင်းဟာ Batistuta, Simeone, Hinks, Pochettino နဲ့ Messi, Rodriguez စတဲ့ Argentina ရဲ့ထင်ရှားတဲ့ကစားသမားတွေကိုမွေးထုတ်ပေးတဲ့အသင်းဖြစ်ပြီးမာဒိုနာကတော့1993-94ရာသီမှာခေတ္တကစားပေးခဲ့မှုတဲ့အသင်းဖြစ်ပါတယ်။မက်ဆီကဘာစီလိုနာအကယ်ဒမီကိုအသက်73နှစ်အရွယ်မှာစတင်ရောက်ရှိခဲ့ပြီးအသက်18နှစ်အရွယ်မှာပထမဆုံးပွဲထွက်ခွင့်ရခဲ့ကပေါ်တူဂီတိုက်စီမှုရော်နယ်ဒိုနဲ့အပြိုင်ကမ္ဘာအကောင်ဆုံးဘောလုံးသမားဖြစ်ကျွမ်းပြခဲ့နိုင်ခဲ့သူဖြစ်ပါတယ်။